အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ Elva ကကြက်တောင်ပန်းကျွတ်လေးကို chicken set sauce လေးနဲ့လုပ်ပြသွားမှာဖြစ်ပါတယ်အရင်ဆုံးကြက်တောင်ပန်း900 gram 30 ကြက်သားလောက်ကိုအရသာနေပါမယ်။အရသာအနည်းအတွက်နန်းနန်းပင်အမြင့်3ချောင်းလောက်ကိုထောင်းပါမယ်။ပြီးရင်ကြက်သွန်ပြူထမင်းစားစွန်းတစ်စွန်းထည့်ပါမယ်။သူတို့နှစ်ခုကိုတေချာလေးညံ့အောင်ထောင်းပေးပါတယ်။ blender နဲ့ကြိတ်ချင်လေးရပါတယ်နော်။အားလုံးညှက်သွားပြီဆိုရပါပြီနော်။ကြိတ်ထားတဲ့နန်းနန်းပင်နဲ့ကြက်သွန်ပြူကိုတောင်ပန်းနဲ့ထည့်နေပါမယ်။စားကလက်ဖေးစွန်းတစ်ဝက်၊ကြက်သားမုတ်ကလက်ဖေးစွန်းတစ်စွန်း၊ငရုတ်ကောင်းလက်ဖေးစွန်းတစ်စွန်း၊ကြားလက်ဖေးစွန်းတစ်စွန်းအားလုံးကိုကြက်သားထဲမှာတေချာလေးရောနေပေးပါတယ်။ပြီးရင်တနားရီလောက်နှပ်ပေးထားပါတယ်နော်။ Now sauce ဆက်ဖို့အတွက်ငမြရည်ထမင်းစားစွန်း4စွန်း၊တံပြားသီးတစ်လုံးကိုလည်းအရင်ညစ်ပါမယ်။အယုတ်သီးစိမ့်အနှဲငယ်ကိုလည်းပပလီပေးပါတယ်။ဒါကတော့ကိုယ်အဆက်ကြိုင်ကြိုက်တဲ့လောက်ထည့်လို့ရပါတယ်နော်။ sauce အတွက်ငမြရည်ထည့်ပါတယ်။ပြီးရင်ကြားထမင်းစားစွန်းတစ်စွန်းထည့်ပါတယ်။ကြားကိုအရေးပြောအောင်မီးအေးလေးနဲ့တေချာလေးမှွေပေးပါတယ်။အရေးပြောလာပြီဆိုရင်တော့လီးထားတဲ့ငရုတ်သီးစိမ့်ထည့်ပါတယ်။ပြီးရင်မီးပိတ်ပြီးညှစ်ထားတဲ့တံပြားရည်လေးထည့်ပါတယ်။ဒါဆိုကြက်ကြော်နဲ့တွဲစားမယ် chicken set sauce လေးရပါပြီနော်ကြက်ကြော်ဖို့အတွက်အကြော်မုတ်သုံးပါတယ်ဒါမရှိဘူးဆိုရင်လည်းရပါတယ်နော်ဂျုံအစားထိုးသုံးလို့ရပါတယ်သူကို50 gram ထည့်ပါတယ်ဆန်မုတ်ကလက်ဖေးစွန်း3စွန်းထည့်ပါတယ် baking powder လက်ဖေးစွန်း1စွန်းထည့်ပါတယ်ဒီအမုတ်တွေကိုကြက်သားတွေကိုတစ်ခါတည်းထည့်ပါတယ်ပြီးရင်ရေတန့်150 ml ထည့်ပါတယ်ပြီးရင်ဒါတွေအားလုံးကိုပြစ်လာအောင်နေပေးပါတယ်ဒီလိုလုပ်ချင်းအားဖြင့်အနှစ်ထဲမှာကြက်သားအရသာကိုပါတော့အနှစ်ကတော်တော်လေးအရသာရှိပါတယ်နော်အနှစ်ထဲမှာငရုတ်ကောင်းလက်ဖေးစွန်းတစ်ဝက်ကြက်သားမုတ်လက်ဖေးစွန်းတစ်ဝက်ထည့်ပါတယ်အနှစ်ကမပြစ်မကျဲလေးဆိုရပါပြီနော်အရန်ကျဲနေရင်လည်းအသားမှမကတ်သလိုအရန်ပြည့်ရင်လည်းထူတတ်ပါတယ်နော်ပြီးရင်ကြက်ကြော်ဖို့အတွက်ဒဲအိုထဲမှာစီပူပေးပါတယ်ဒီလိုပူပေါင်းလေးတွေထားလာပြီဆိုရင်စီကကြော်လို့ရပါပြီနော်နှက်ထားတဲ့ကြက်တောင်ပန်းလေးတွေလည်းရပါပြီနော်ဒါဆိုစီပူထဲမှာအသားကိုအနှစ်နဲ့တေချာလေးကပ်ပြီးထည့်လို့ရပါပြီဒီကအေးလေးနဲ့ပဲအသားကိုကြက်အောင်ကြော်ပေးပါတယ်9 မိနစ်လောက်ဆိုတစ်ဖက်ကရွှေရောင်တန်းလာပြီဆိုရင်နောက်တစ်ဖက်ကိုလန်ပေးပါတယ်ဒါမှသာနှစ်ဖက်စလုံးညီတူမျှတူကြမှာပါသူ့ကိုလည်း9 မိနစ်လောက်မီးအေးလေးနဲ့ပဲကြော်ပေးပါတယ်ပြီးရင်နောက်ဆုံးမှာမီးကိုတင်ပြီးတော့ကျွတ်သွားအောင်နောက်2 မိနစ်လောက်ထပ်ကြော်ပေးပါတယ်အားလုံးရွှေရောင်လေးတန်းပြီးကျွတ်သွားပြီဆိုရင်တော့ဆယ်လို့ရပါပြီနော်ဒါဆိုကြက်တောင်ပန်းကြောကျွတ်မွမွေးလေးတွေရပါပြီနော်နောက်တစ်သုတ်ထပ်ကြော်ပါမယ်နော်ကြက်ကြော်တဲ့နေရာမှာအဓိကကတော့မီးအပူချိန်ပေါ့နော်အရင်ဆုံးမီးအေးလေးနဲ့ပဲကြော်ပေးပြီးတော့မီးကိုနောက်ဆုံးမှအခွန်ကျွတ်သွားအောင်တင်ပေးပါတယ်နော်ကြက်ကြော်လေးကမွေးနေတာပါပဲနော်အပေါ်အခွန်လေးကလည်းပပကျွတ်လေးဆိုတော့လုံးဝကိုမအီပါဘူးနော် chicken set sauce လေးနဲ့လည်းတူစားအရန်ရှယ်ပါပဲနော်ကဲအဲ့ဒါဆိုဘိုက်ကလည်းစားနေတာနဲ့စားလိုက်ပါအောင်မယ်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆို like and follow လုပ်ဖို့မမေ့ပါနဲ့เนาะနောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်เนาะ